ဆရာသည်အသိပညာကိုမြင့်တင်သူကျွမ်းကျင်မှုတစ်ခုခုကိုမြင့်တင်ပေးနိုင်သူယမဆိုတရားထုံးကားအောင်မေတ္တာကရုဏာမုဒိတာဥပိ္ပခာပွားများတတ်အောင်လုပ်ပေးနိုင်သူစိတ်ဓာတ်ရေးရာပြုပြင်ပေးသူဘဝကြီးတစ်လျှောက်တွင်ဖျောက်တန်းအောင်ရှောက်လန်းနိုင်ရန်စာပေကျမ်းဂန်များသိပ္ပံနှင့်လူမှုရေးသိပ္ပံပညာရများကိုသင်ကြားပို့ချရင်အမားနှင့်အမှန်ခွဲခြားနိုင်ရန်အကောင်းနှင့်အဆိုးအကြောင်းနှင့်အကျိုးကိုမှန်ကန်စွာနားလည်ပြီးအမောင်းတွဲမှလွတ်မြောက်အောင်အမောင်းတို့အတွင်မရောက်အောင်ဆောင်ရွက်ပေးသူတို့သည်ဆရာကောင်းတမားကောင်းများဖြစ်ပါသည်ဆရာသည်လူသားချင်းချင်းချစ်မြတ်နိုးအောင်လုပ်ပေးနိုင်သူတပည့်အများကြီးဘဝနှင့်လောကကြီးအလားကိုဆင်သူတောကအူဖြစ်ပြောက်ပေးသူများဖြစ်၍လူအဖွဲ့အစည်းဤကောင်းဆောင်ဟုတင်စားကြပါရဲ။ဒါကြောင့်ဆရာများဤကြီးမားသောတာဝန်နှင့်ဆရာတို့ဤဂုဏ်ကျေးဇူးကိုအစဉ်အောင်းမေးသတိရစေရန်ရည်ရွယ်၍မြို့နယ်အတွင်းရှိအချိန်ခံပညာကျောင်းများမှတာဝန်ထမ်းဆောင်ခဲ့ကြသောအသေး60နှစ်အထိအငိမ့်စားဆရာကြီးဆရာမကြီးတို့အားကမ္ဘာဆရာများနှင့်အထိမ်းအမတ်အနေဖြင့်ငပဲမြို့နယ်ပညာရေးဝန်ထမ်းများစုပေါင်း၍အစတီယာပူဇော်ဝဲအခမ်းအနားကိုအောက်တိုဘာလ5ရက်နေ့ညနေ4နာရီအချိန်ကမြို့မအခြေခံပညာမူလာတန်းကျောင်းမှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါဗျ။အစတီယာပူဇော်ဝဲအခမ်းအနားမှာမြို့နယ်ပညာရေးဝန်ထမ်းများကိုစားဆရာဦးမျိုးဝင်းကကရော့ချိုးတိုင်ကဆရာကြီးဆရာမကြီးများအားရိုသေစွာကာရဝပြုကရော့၍ဆရာကြီးဆရာမကြီးတို့အားတဦးလင်ငွေကျပ်5000စီဖြင့်လူရန်ကရောခဲ့ကြပြီကရောခံအငိမ့်စားဆရာကြီးဆရာမကြီးများကိုစားဆရာကြီးဆရာမကြီး၅ဦးတို့ကမုရိတာဆုံးမဩဝါဒစကားပြောကြားခဲ့ပါတယ်အစတိယပူဇော်ဝဲကျင်းပပြုလုပ်ရခြင်းနဲ့ပတ်သက်၍ဒုတိယမြို့နယ်ပညာရေးမှူးဥက္ကမဝင်းကအခုလိုပြောကြားခဲ့ပါတယ်ကျွန်တော်ကတော့ငဖယ်မြို့နယ်မြို့နယ်ပညာရေးမှူးရုံးမှဒုတိယမြို့နယ်ပညာရေးမှူးဥက္ကမဝင်းဖြစ်ပါတယ်ခင်ဗျာအဲဒီနေ့ကဘာဆရာများနဲ့အထိမ်းမန့်အနေနဲ့ဒီ2023ခုနှစ်မှာကျွန်တော်တို့ငဖယ်မြို့နယ်အတွင်းမှာရှိတဲ့အဲတပည့်အငိမ့်စားယူပြီးဆရာကြီးဆရာမကြီး59ဦးကိုကျွန်တော်လက်ရှိတင်ကြားနေတဲ့အဲပညာရေးဝန်ထမ်းများမှစုပေါင်းပြီးတော့မှဒီပူဇော်ပွဲအခမ်းအနားလေးကိုကျင်းပဆောင်ရင်ဖြစ်ပါတယ်အဲ့လိုကျင်းပဆောင်တဲ့နေရာမှာကျွန်တော်တို့ကဒီဆရာကြီးအသိကြီးတဲ့ဆရာကြီးဆာမကြီးတဲ့သွားလာရဲ့အနေထားရောနောက်ရာသီဥတုအနေထားရောတနေရာထဲမှာစုပြီးတော့မှကျင်းပနိုင်ခြင်းမရှိခဲ့ပါဘူးအဒီငဖဲမြို့နယ်မှာရှိတဲ့ငဖဲမြို့ပတ်ဝန်းကျင်မှာရှိတဲ့အဲကရော့ကန်ဆရာကြီးဆာမကြီးများကိုဒီငဖဲမြို့နယ်အတွင်းမှာရှိတဲ့ဒီဆရာဆာမများမှဒီအမကမြို့မကျောင်းလေးမှာဒါပူဇော်နေရဒေတာတက်မှတ်တခုပြီးတော့နေရတခုတက်မှတ်ပြီးတော့ပူဇော်ကြော့ပါတယ်အဲ့ပြီးတော့နောက်ပြီးတော့ဗရင်ဘိုလ်ကုန်းစင်ကြီးတိုင်းမှာရှိတဲ့ကြော့ကန်ဆရာကြီးဆာမကြီးများတော့အဲ့ဒီဗရင်ဘိုလ်ကုန်းစင်ကြီးတိုင်းမှာရှိတဲ့လက်ရှိပညာသင်ကြားနေတဲ့ဆရာကြီးဆာမကြီးများကအဲ့ဒီဗရင်မှာနေရဒေတာတက်မှတ်ပြီးတော့မှအဲ့မှာနေရဒုတိယနေရခွဲပြီးတော့မှအာဇီရပူဇော်ဝဲကိုကျင်းပပါတယ်နောက်တတိယနေရကတော့ဒီဗရန်အခြေဆိုင်ဒီမှာတက်မှတ်ပြီးတော့ဒီဗရန်ကြီးရောနောက်တစ်ဝိုက်မှာတပည့်အငိမ့်စားယူရတဲ့ဆရာကြီးဆာမကြီးတွေကိုအဲ့မှာဗရန်းနဲ့တဝိုက်မှာရှိတဲ့အဲလက်ရှိတင်ကြနေတဲ့ဆရာကြီးဆာမကြီးများစုပေါင်းပြီးတော့အဲ့မှာနေရာတတ်မှတ်ပြီးတော့မှဒီမှာ၃နေရာကျွန်တော်တို့ကကရော့လိုက်တာပါလေဒီလိုအခမ်းအနားလေးနဲ့လို့တတ်တတ်မြတ်မြတ်ပေါ့ဆရာကြီးဆာမကြီးများကိုကျွန်တော်တို့လက်ရှိတင်ကြနေဆရာဆာမတွေကစုပေါင်းပြီးတော့မှကဘာဆရာများနေအထိတ်မှတ်ဖြစ်ဒီလိုအာဇီရပူဇော်မျိုးအခုဆိုရင်အအောင်မြင်မြင်နဲ့ကျမပြည်သူသားကြီးဖြစ်ပါလေခင်ဗျာအဆိုပါကမ္ဘာဆရာများနေအထိမ်းမှန်အစတိယပူဇော်ဝဲကိုမြို့နယ်ပညာရေးဝန်ထမ်းမိသားစုများကမြို့ပေါ်နေကြီးရွာတို့တွင်နေရာ၃နေရာခွဲ၍ဆရာကြီးဆရာမကြီး59ဦးအားတဦးလင်ငွေကျပ်5000စီဖြင့်စုစုပေါင်းလူတန်းငွေကျပ်29သိန်း5000ကိုစုံညီစွာတရောက်ကာရဝပြုကြောခဲ့ကြတယ်လို့သိရပါတယ်ဒီသတင်းကိုမယုံငဖဲကပေးပို့ထားတာပါ